စာဖတ်တဲ့သူနှစ်ယောက်စုံပြီဆိုလို့ရှိရင်တော်များများပြောဖြစ်တဲ့အကြောင်းအရာကဘာတွေဖတ်တာနော်ဘယ်တော့ကျွန်တော်တို့ဖတ်လဲဆိုတာကိုကျွန်တော်တို့ကပြောမှာနော်အဲ့ဒီဘလို့ဖက်လဲဆိုတာကိုပြောတော့မှဒီစာအုပ်ရဲ့ပြောချင်တဲ့အကြောင်းအရာတွေစာအုပ်ကဘာတွေပြောချင်တာလဲကိုဘယ်လောက်ထိရလိုက်တယ်လဲဆိုတဲ့စာအုပ်ဖတ်ခြင်းရဲ့အကျိုးကျေးဇူးကအဲ့ဘလို့ဖက်လဲဆိုတဲ့အပေါ်မှာဒီတာဖြစ်ပါတယ်တော်တော်များများကကြတော့စာအုပ်မဖတ်ဘူးမဟုတ်ဘူးဖတ်တော့ဖတ်တယ်ဒါပေမဲ့သူတို့ကကြတော့ကြော်ဖတ်တာပေါ့နော်ဒီစာအုပ်ပြီးဖို့အတွက်ကသူတို့အဓိကဖြစ်နေတယ်ပေါ့နော်ဒီတစ်ပတ်အတွင်းမှာစာအုပ်ဘယ်နှအုပ်နော်တစ်လအတွင်းမှာစာအုပ်ဘယ်နှအုပ်တစ်နှစ်အတွင်းမှာစာအုပ်ဘယ်နှအုပ်အဲ့ဒါမျိုးပေါ့နော်သူတို့ကဒီစာအုပ်ဖတ်တော့ဖတ်တယ်ဒါပေမဲ့ဉာဏ်ဖတ်တယ်ကြော်ဖတ်တယ်ပေါ့နော်ဒီလိုမျိုးတွေလုပ်တဲ့အတွက်ကြောင့်စာအုပ်ကဘာလို့ပြောချင်တာလဲပေးချင်တဲ့ message ကိုသူတို့တိတိကျကျမရတော့ဘူးပေါ့နော်ဒီစာအုပ်ပြီးဖို့အတွက်ပဲသူတို့ကအဓိကဖြစ်နေတယ်အဓိကနဲ့တာမညာအဲ့ဒီမှာလွဲနေတာဖြစ်ပါတယ်နော်ဆိုတော့စာအုပ်ကိုဘယ်လိုဖတ်ရမလဲနော်ကျွန်တော်အဲ့ဒါလေးကို sharing လုပ်ပေးချင်တာဖြစ်ပါတယ်ဒီစာအုပ်ကိုကျွန်တော်တို့က15မိနစ်လောက်ဖတ်ပြီးပြီဆိုလို့ရှိရင်အဲ့15မိနစ်စာကိုဖတ်ပြီးသွားတဲ့အကြောင်းအရာကိုပြန်ပြီးတော့မှစဉ်းစားသုံးသပ်ဖို့အတွက်အချိန်က45မိနစ်လောက်ယူလိုက်ပေါ့နော်ကိုဖတ်ပြီးတဲ့အကြောင်းအရာကိုအရင်ဆုံးပြန်ပြီးတော့မှစဉ်းစားမယ်သုံးသပ်မယ်ကိုလိုတဲ့အကြောင်းအရာကိုယူမယ်ကိုမလိုတဲ့အကြောင်းအရာကိုပယ်မယ်ပေါ့နော်ဒီလိုလုပ်တော့မှသာလေဒီစာအုပ်ကကိုဘာတွေပြောချင်တာလဲစာအုပ်ကပေးတဲ့အကျိုးကျေးဇူးကိုတခြားနားလည်မှာဖြစ်တယ်ကိုယ့်ရဲ့လက်တွေ့ဘဝမှာပြန်ပြီးတော့သုံးလို့ရမှာဖြစ်ပါတယ်အဓိကကျွန်တော်တို့စာအုပ်ဖတ်ပြီးပြီဆိုလို့ရှိရင်တခြားပြန်ပြီးတော့သုံးသပ်ရမယ်အဲ့ဒီလိုသုံးသပ်မှသာလျှင်ကျွန်တော်တို့ကိုယ်ပိုင် idea တွေရတာဖြစ်ပါတယ်ဒီလိုမှမဟုတ်ပဲစာကိုပကာသနာတစ်ခုလိုဖတ်နေတဲ့သူတွေကကြတော့အချိန်ကြာလာလို့ရှိရင်သူတို့ကစာဖတ်မှာကြောက်တဲ့ယောဂရသွားတတ်ပါတယ်ဘာဖြစ်လို့လဲဆိုတော့သူစာကိုဖတ်တော့ဖတ်တယ်ဒါပေမဲ့ဒီစာအုပ်ကပေးတဲ့ message ကိုသူတို့မရဘူးပေါ့နော်